နော်လင်းနေရ6လက်မှာတက်မှာဒါလင်းရ3လက်မှာပဲတက်မှာလိုက်တော့ပြီးတော့ဖူတင်ဓာတ်ကဖူတင်ဓာတ်ကအီးတက်မှာလမ်းတာအီးတက်မှာလမ်းတာကဟုတ်တယ်ပါဒီထိတ်ဒီပဲနော်5ပဲဆိုတော့ဟုတ်တယ်ဖူတင်ဓာတ်အောက်ကိုကြောက်အောင်ပါဒီဖူတင်ဆိုင်ကဥပမာတက်လက်မဆိုရင်ဟုတ်တယ်တပေးဆိုရင်အဲ့ဒါဆိုဖူတင်ဓာတ်က6ပဲအီးတက်မှာကျွန်တော်ဆွဲပြီဆွဲရင်ဒါပဲဆွဲရှိတဲ့ဟာရဲ့အောက်ကိုသွားတယ်အောက်ကိုသွား base ကိုသွားတယ်ဘာလဲ elevation မြင်အောင်တယ်ရတယ်အဲ့ဒါဖူတင်ဆွဲတော့ဘာလို့မနေလဲဖူတင်ဘောဒီနေ့ဆွဲကြည့်အဲဝါလေးတော့တက်မှတ်တော့ဗောဒါလေးနဲ့ဆွဲအဲ့ဒါဆွဲရမယ်တက်နေပဲထားလိုက်ဟုတ်အားပြီးတော့ဆွဲအားပြီးတော့ငါးလောက်မှလည်းထုံးတယ်ဒီနေ့ငါးလေး60ဗောအောက်ပါဘောဘောလောက်ဖြစ်ဒီကအောက်ဒီကွန်လန်ရဲ့အောက်မှာဆိုတော့ဒီ 3D မှာသဘောပဲဘောတော့မပေါ်တော့ဘူး 3D မှာဆိုရင်ဟောဒါဘေးမစင်းလို့ sorry ပြင်းမစင်းတော့အပေါ်မှာပေါ်သွားတယ်အပေါ်မှာလို့ဒါလေးကိုလက်မဲ့ပြီးပြေးရောင်းရအောင်အကုန်ပြောက်ရန်ဆွဲပါဘာလဲဘာလို့ဒါဆိုရင်အဘေ့စ်ကိုဆင်းပါဘေ့စ်အဘေ့လည်းနားဆွဲအောင်ဆနာလေးဆွဲအဲမှာလဲလားအောက်ကိုပေါ်ရင်လည်းပြောချင်တာဒီ14 2ကဒီကောလန်အောက်ကိုဆင်းတော့အားကြောင့်လို့အားကြောင့်မိုးဖူတင်ဓာတ်ကဒီကအီးတက်တဲ့အရသက5ပဲဆိုပြီးဖူတင်တက်ထပ်ပေါင်းဖို့ကျွန်တော်ကသမီးရီတူပါတူရမယ်ဟာလေအဲဒါ estimate ပဲရီတူရမယ်ဟာလေဒါ6ပဲပြန်ပြဖြစ်တာအလင်းကွန်ကရစ်တွေကို3လက်မှပြောင်းမယ်အဲဒါအလင်းကွန်ကရစ်တွေမှတ်လားဒီမြောင်းအောက်ကတော့ဒီမြောင်းလာလေးပဲဆွဲဒီမြောင်းက6လက်မှပဲထားတယ်လင်းလေးတွေကိုပြောင်းလိုက်နော်လင်းဆိုဒါလေးပေါ့ဟာလက်အောရေအဲ့ဖြောင်းလိုက်ချက်ထားလိုက်အဲ့ဒါလိုက်တော့လို့တော့တော့ဒါပဲရလားလားလက်အောရေဆက်ပေးသေးပဲအေဗျူပေါ့နော်ဟာအဲ့ဘုံအားရေကုန်လုံးလင်းနေအားလေးကိုအဲဒီကလည်း3လက်မှဆောင်
ဒီနေ့ပေါ့လေအရင်သုံးလမပြောင်းဒီဟိုလာသုံးလမပြောင်းပြီပြောင်းပါပြီသူ့လေးလည်းပြောင်းလိုက်သူ့လေးလည်းသုံးလမပြောင်းလိုက်လေအဲဒီပါခင်းအောင်ဟာအဲအိုဘယ်လားအိုဘယ်လက်တွေဖြစ်နေလဲချမ်းချေ21ဟို136ကားတဲ့။ဟောအပလွန်နဲ့သွားထက်တယ်။အပလွန်နဲ့သွားထက်နေတာလေ။ဟောအပလွန်နဲ့ထက်နေတယ်။အဲ okay ပေါ့ဗျာ။အဲ့ဒါလည်းဒူပါပါလိုက်နော်။အပလွန်နဲ့ဘယ်လောက်သွားထက်။ဟောဒီနိုင်မှာထက်နေတယ်။နည်းနည်းထက်တာဒီဟုတ်ကလည်းတို့ကလင်းခင်းတယ်ဒါရလည်းလင်းလောင်းတယ်ဒါလည်းရှေ့ဝင်ပေါ့ဒီပေါ်မှာလင်းပေါ်မှာမှာလက်မဝက်တော့ပဲအားဝိတ်ခံနေမှာရာရလင်းကအပြီးမှဒါပြင်လို့ရလင်းတူလေးတွေပြောင်းလိုက်အင်းတူလေးပြောင်းလိုက်ပြီနော်ဒီမှာပေရင်ပတ်လေးနဲ့ဆွဲအောင်ရေမြောင်းရစ်ပတ်ထွက်လေးကိုလာဆွဲလို့ဒီရောဒီကောင်ကအမိုးအဝဲလေးကနပေခွဲပဲထားမှာပြန်သုံးမိပါဘယ်ဟုတ်ကြဟောဒါနဲ့လည်းနေယူပါလားဒီပွဲပဲဘာပြောလဲဘာနပေခွဲကြီးပြောမယ်ဘာလဲဒီကဲဒီဖောမတ်ပြင်တာရုပ်ရည်လိုဒါလည်းတွေ့လိုက်ဟာလဲလက်ပေခွဲဟောလဲလင်းချိန်ထားရင်တော့တခုပြောင်းလိုက်ဘူးပြောင်းတော့ဟုတ်တယ်တခုရင်းနေလိုက်ပြောင်းတယ်ဘိုးဝဲလေးကလက်ပေခွဲပဲတော်ပြီတော်ပြီတော်ပြီရှည်လို့လဲညအိမ်နဲ့ရေဆင်းဟိုအပေလေးတွေပဲရတာအပေလေးတွေဟာအစ်တဲ့မှာပြတ်တယ်ဒီကြီးတွေဒီဖူတင်တက်ကောဆိုဆောက်ပြီးတူပါလေပြောင်းမိတာလေပြောင်းမိတာပါတွေခွဲတော့ဒါ30ละเบ2เบกว่า5เบတော့38ละเบဒါ40တော့ဒါ45เบဖြစ်ละเบกว่า2ဖတ်တော့5เบ45เนี่ย45เบโอเคရှင်းတော့
ဒီကော40ကြီးငါဒီနှစ်ခုပေါင်းလို့20ဗျာဒီနှစ်ခုပေါင်းလို့20ဆို40ဒီအစွန်းထွက်လေးနဲ့ဆိုရင်5ပဲဆို45ပဲရှေ့တော့က45ပဲဆိုတယ်အပေါ်အမိုးဧရိယာအဲတစ်ဖက်ကို15ပဲဘယ်လိုပဲဝဲစီကြမယ်ဒါပေ40ခွင့်ကြအမိုးကိုထွက်တာအမိုးဒသမိတ်ကိုထွက်ဟာအရှိရဲ့4ရဲ့32ဒီတစ်ဖက်2ပဲဝဲတော့38ပဲအမိဝဲစီလွတ်မှာလားဟိုချမ်းမကြော်ကြပါတော့ရရလေးပြောင်းလာပါဘူးဒီလိုတူ